နေမှာငါးနှုတ်တွေ့လာတဲ့လေချစ်စရာအေးနေရင်မဲဆိုင်ငါးနှုတ်အများကြီးသားတယ်နော်ကိုကိုရဲ့ဒီရင်မဲမရှိရလေးနဲ့တဲ့ကိုလမ်းခွဲတော့မှာလားအေးရင်မဲမရှိရလေးလောက်ကိုနင့်ကအပြစ်မပြောဘူးနင်ဖော့အုံးလေးတော့ဝတ်ပြီးငါ့ယောက်ျားလူကိုလှဲ့စားနေငါမသိဘူးမထင်ဘူးကိုဒီဒီဘက်လာဒီဘက်လာဒီဘက်လာမေးတွေ့လိုက်မယ်အမေးတွေ့လိုက်မယ်တက်လာတော့ရရှိလို့ဆိုအေးငါမင်းနဲ့လမ်းခွဲမလို့ရတာဘာမှလို့လို့လဲမကိုရဘာလို့လောင်းခွင့်မှာလဲဘာကြောင့်မျက်တမလည်းမရှိပဲဘာလို့လောင်းခွင့်မှာလဲအမင်းနဲ့ဆက်မတွဲကျင်တော့ဘူးသိလားကိုတဲကျင်တဲကိုကိုမကြိုက်တိုင်းလားမလုံးတော့ဘူးเนาะလမ်းမခွက်ပါနဲ့အဲ့လိုမျိုးလမ်းမခွက်ပါနဲ့ကိုကိုရတဲကိုမကြိုက်တိုင်းဘာမှမလုံးတော့ကိုကိုဒါမကြိုက်ဘူးဒါလည်းမလုံးတော့ဘူးเนาะအမနောက်တော့ရနေဘူးကွာနောက်တဲ့ရနေဘူးဟာပါကိုကလည်းအဲ့လိုမျိုးမလုံးပါနဲ့အဲ့လိုမျိုးမထားခဲ့ပါနဲ့ဘာမင်းတင်းနေတခြားတော်တော်စိတ်ပြက်လာပြီသိလားဘာမင်းစိတ်ပြက်လာနေခဲ့တော့ကိုမသွားပါနဲ့哦你跟我妈呀你跳着过你连忙不用烧。哎呀你妈当年我背来去你那不得了我把他们留着你给我玩。မတမီမှာတက်လန်းနေအများကြီးရှိတယ်။သူကမကြခင်မှာနိုင်ငံခြားကိုပြင်ရတော့တင်သွားရတော့မှာ။နေရနေချက်ချက်သူတရားကိုနင့်ကိုနုံနေကိုနင့်ခံမလို့လား။ဟမ်ကိုကြီးရောက်ဆောင်ရကြ။ဟုတ်ကဲ့နေငါလည်းဖယ်။ဘာဖြစ်လို့လဲ။လမ်းခွဲမယ်အနေနဲ့ကနေ။ကိုကဘာဖြစ်냐လဲ။အဆက်ပြင်းကတိုင်းကြီးမခံနိုင်တော့ဘူးနော်။ဟုတ်ပြီကိုကလမ်းခွဲမယ်ဆိုလဲဘာကြောင့်လမ်းခွဲချင်တာလဲ။အကြောင်းမျှကြတော့ပေးခဲ့လေ။နေနေမှာငါးနှစ်တွေ့လာ။တဲ့လေချစ်စရာ။အေးနေရင်မဲဆိုင်ငါးနှုတ်အများကြီးသားတယ်နော်။ကိုကိုရဲ့ဒီရင်မဲမရှိရလေးနဲ့တဲ့ကိုလမ်းခွဲတော့မှာလား။အေးရင်မဲမရှိရလေးလောက်ကိုနင့်ကအပြစ်မပြောဘူး။နင်ဖော့အုံးလေးတော့ဝတ်ပြီးငါ။နင်ဖော့အုံးလေးတော့ဝတ်ပြီး။ What? ဟောယောက်ျားလူကိုလှဲ့စားနေငါမသိဘူးမထင်ဘူး။အဲ့ဒါကိုကိုသိခါကြမှာစိုးလို့လေ။တော်နေငောက်စကားမျိုးငါလည်းလမ်းခွက်မယ်။အဲ့ဒီနေက highway line ထဲတော့ပူဖြောင်းနေသေးတယ်။ကိုကိုရဲ့မဟုတ်မထားခဲ့ပါနဲ့ကို။တော်ပြီ။လမ်းခွက်မယ်နေ။ကျန်တဲ့ highway မှာ။ကျန်တဲ့ highway မှာ။ကိုကိုငါတော့ live လာနေ။အော်ရေ။ကိုကိုလည်း highway မှာနေကျန်ခဲ့ငါတော့ live လာ။ဒါလေးကိုပြင်